မုံနေအလုံးမင်္ဂလာပါကန်းကော်တထောင်ရောက်နေပါတယ်ဘူကလေးကန်းကော်တထောင်ဂျိုးကြငှက်ဂျိုးကြငှက်အဲဂျိုးကြငှက်အရှင်6တောက်တစ်ချောင်းတော့မရှိဘူး6တောက်တစ်ချောင်းပြည့်တယ်ဂျိုးကြငှက်ကြီးပဲနော်စိတ်မှဆိုလို့စိတ်တော့ပါအောင်နော်ပြေးပြီးထိုးရင်ဒုက္ခဟုတ်ကြိုးလို့မရဟဲ့တကောင်လေးငလာပါစမီးဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီမှာဂျိုးကြငှက်ထိုးမှဆိုလို့လာပြီးတော့ခြေတော်တစ်ချောင်းပြက်နေတယ်တနာပါဒါကန်းကော်တစ်ထောင်ကန်းကော်တစ်ထောင်ရောက်နေရပါအကိုဖုန်းကြီးကိုလာပို့တာပါဒီလာတင်ကျင်ပါတယ်ခင်ဗျာဟုတ်ကဲ့ပါတုံညာကို444-3259တုံညာကိုဆက်သွယ်ပါနော်တုံညာကို444-3259တုံညာဆက်သွယ်ပါဒီတင်ကြည့်ရင်ဆရာကြီးဥက္ကဥရဲ့ဖုန်းနံပါတ်ပါမင်္ဂလာပါတငယ်ချင်းလေးဟုတ်ကဲ့မင်္ဂလာပါဒါဂျိုးကြငှက်ဂျိုးကြငှက်အကြီးနော်ဖေးသွားမယ်အပြင်ချော်လဲမှာဆိုလို့ခက်လို့တယ်ဘာပြောလဲချော်လဲမယ်အောက်မှာချော်လဲမယ်။အော်ဖုန်းကိုကြည့်တယ်အောက်ကမကြည့်ဘူး။ဟော။တွေ့လားအဲအကြောင်းပြောတာ။ဒါကန်းကော်တထောင်။ကိုဖုန်းကြီးကဒီမှာပြောင်းဒီနှစ်ပြောင်းလာနေရတယ်။ဒီမှာစပကြီးမွေကြီးနှစ်ကောင်ရှိတယ်။ဒါဟိုကလည်းအကောင်ကြီးလောင်နေဟာနေတူရေပြေပြဘာကောင်းဆောင်တာလဲ။တွေ့။တွေ့။ကောင်းတော့မတူဘူးဖုန်းကစပကြီးမွေကြီး။ဦးလမ်းမှာကြည့်ရတယ်ရှိတော့ပြလား။ရှိတယ်။ကြည့်ကြည့်တော့ရှိတယ်ဟိုဒီဘက်ကသွားမလားလေမကြည့်တော့လားကန်းကောတထောင်ဟောတော်ပါလေဒါကြည့်ဘူးလေအော်ကြည့်ဘူးဟုတ်ပါ යි ဒါကကန်းကောတထောင်ဟောဘယ်လိုလဲငှက်အော်လေတော်လေးဂျူးချာဂျူးရင်ပြန်ပါဒါဒါဒီမှာဒီမှာစနာတော့စနာတော့လာနော်မွေကြီးနှစ်កောင်ခုဘာរីជួយថាလဲမသိဘာအမလုံးနေလမ်းနေမွေကြီးနှစ်កောင်ဘာរីမချောက်ပြီးជួយថាတယ်လားပါဟုတ်အရေးလဲထားတာပြည့်မွေကြီးပဲနှစ်កောင်ခင်မင်းကချမောင်ရွက်တယ်မင်းကျတော်မမအေးဟိုးပါမဟိုးပါမဟိုးပါတောင်းမှရှိတယ်ကန်းကောတထောင်ဘယ်ရောက်နေတာလဲခလေးဆိုဘူကလေးကန်းကောတထောင်ရောက်နေတာပါဘူကလေးကကန်းကောတထောင်ဖျားအဲ့ဒီရောက်နေတာတမနလုံးခါးတွေညောင်းနေတာပဲကမောင်းကဖုန်းနံပါတ်ကလေးတစ်ချက်ပြန်ပြောပါဆို39444-3285939 4-3-3-3-8-5-9-3ပါဘယ်လောက်ကြာလဲဖုန်းနံပါတ်မပေးဘူးဆိုဘယ်လိုပေးအဖေဖုန်းနံပါတ်လေးဒီမှာအတီးတင်ခြင်းလို့ရတယ်ဆိုဘယ်မှာလဲဒေါ်အေးအေးမြင့်နဲ့မပေးဘူးဖုန်းနံပါတ်မပေးဘူးလို့အဖေဖုန်းနံပါတ်လေးဟုတ်ပါလားပြရလဲမြက်တယ်လေးဖေအတီးတင်တာဘယ်လောက်ကြာလဲဆိုတော့တင်တဲ့သူပုံမူတရားပေါ့နော်ဟဲ့
အလိုအလိုတော်ရင်တော်တယ်လို့မြန်တာပေါ့နော်အလိုပါဟုတ်ကဲ့ပါကိုမူကြီးစားရဲပြားလဲပြားအပင်တွေ့လို့ရှင်စားရတာပဲမှန်ဘာလဲဟိုကလေပဇွန်သားရွက်မှန်တယ်မဟုတ်ဘူးလူမဟုတ်ဘူးလေမြက်ရိုင်းနေလေပြားဖားပေါင်ဖားပေါင်ပြီးဖားပေါင်ပြီးတယ်ဖားပေါင်မဟုတ်ဘူးအမလေးတောသူလို့နော်ဖားပေါင်ပြီးလားဆိုတော့သူမြက်ဘာပြောရမှာဖားပေါင်ကလေကျူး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 နေခူးခဲ့ဘာခူးအောင်မှာလဲမြက်တွေပဲရှိတယ်ဒီမှာတောသူကိုဖားပေါင်ပြီးလားတဲ့ဆိုတော့ဘာပြောမနေဘူးဒီဘက်လာရှောက်အောင်မလေးဒီကိုခဏလေးဘာလို့လဲဟောခဏလေးနေအောင်ဖိမွေးချက်ပါသည်ဒီတည်းကဘာသည်ဒီဘာပွင့်နေဒါဘိုးကလေးမျိုးနဲ့ပေချောင်းကြီးကြီးွာမှာပါပေချောင်းကြီးဂန်းတော်တထောင်ကိုရောက်နေရပါပေချောင်းကြီးကြီးရှိရပေါ့ชิมองยอดดูคู้มุโลเสียดาซุมาซุโลเสียดาตะมี้บลูขอมาเลยจ้ะพี่จ้ะพี่เสียดาตะมี้บลูขอได้มั้ยนัดดงเนี่ยเสียดาพี่เสียดาพี่เสียดาเงงๆตรงอ่ะเป่งๆแม้ๆเลยสุดတော့อะต้าแม้นี่တော့เออนัดดงเนี่ยอ๋อนัดดงเอ้อาจารย์ตุ้ยสิมาตั้วแล้วนัดดงนัดดงลูกก็ลูกไอซ่าเอลูยောက်อยู่นะโอเคยောက်ขอเล่นไม่เอามากระซิบสิอ่ะจิบดูว่าเลยลูกว่าชื่อชื่อโอเคจูจอเนี่ยลูกอ่ะတော့ปွားดีล่ะออมมิล่ะเอ้อชิมบองยัดดิอย่าเลยพี่อ่ะจัดดิเลยแจกคลีดิดิเอ๊ะแจกดิล่ะแจกด้วยแจกด้วยมิงลาบามะมะโอเคมิงลาบาเสียตัวค่ะอืมโอเคที่เราพอช่วยดิมาด้วยลูกยาดิพี่อ่ะดิมาอืมมาเลยด้วยลูกยาดิมาช่วยเลยนายอาเป้นี่เลยโอเคอาเป้บาရှင်โอ้ดิมานานน่ะอกูพุ่งจี้ดาอกูพุ่งจี้ဖြစ်ပါတယ်ငယ်တွေကပြည့်စုံဆောင်ရှောက်ခဲ့တယ်อกูพุ่งจี้ပါဟာလေတော့ညံပို့ပါဘူးငယ်တော့ဟင်ငယ်တော့တော့ဟင်ဖုန်းရခေါ်လာတယ်အကူကခေါ်လာပြီအခုသူ့ကိုတော့ပြန်ဖို့တယ်တဲ့ဆိုအပြစ်မြင်နေတယ်အပြစ်တွေတင်နေတယ်အပြစ်တွေမြင်နေပါတယ်သူ့ကိုတော့ပြန်ဖို့တယ်တဲ့အဘဘာလုံးနေရတော့ဘာဘာဒီလောက်တေးရစီနန်တက်နေတာဒီမှာမိချောင်းတွေပေါ်တယ်ဆိုရပါလေဟုတ်လားအခုမရှိဘူးလားဒီထဲထဲဝင်လားဝင်တယ်ဟေးဒီချောင်းထဲကမိချောင်းဝင်နေတယ်နော်ဟိုဘက်မှာဒါချောင်းလက်တက်ကလေးဟိုဘက်မှာချောင်းအကျယ်ကြီးရှိတယ်မြင့်ပေါ့နော်ဒီထဲထဲကမိချောင်းဝင်နေเจ้าอ่ะวิญญาณหว่าอยู่ห่อล่ะต้องมาเจื้อๆอยู่ปูล่ะบ่าปูแล้วเนาโอ้เปียงเนี่ยคุยไปแล้วว่าแล้วมั้ย